ปัญญาเยอะတော့အဓိကပေါ့เนาะလာလုံးဆိုတက်အခုခက်ကပညာမတန်းနေပါမလို့လို့မရဘူးအဲ့လိုအဲ့ကြောင့်မို့တမျိုးပညာတက်ပဲဖြစ်စိတ်ချမ်းတယ်ပညာနဲ့တိုင်းပြို့အကျိုးပြုတ်လက်လူမျိုးပဲဖြစ်စိတ်ချမ်းတယ်ကျမတို့ကြောင့်ရိုးရိုးနဲ့ဝေးရခဲ့တယ်လीเนาะကျမတို့ကမင်္ဂလိဆိုတော့မင်းကစီပွားရေးတက်သူရန်ကုန်မှာရှိတာလည်းအဲ့တုန်းကပေးမလို့တော်တော်ကြောင်ရန်ကုန်တက်သူမတက်ခဲ့ရဘူးเนาะအဲ့
ဒီနေ့ကျွန်မရောက်လာတဲ့ညဆုံးနဲ့ပေါ့နော်ထွက်ပြီးတော့ဆရာဝန်ကြီးဖြစ်စီခြင်းနဲ့ဘာလို့ဆိုတော့ကိုကိုချင်းဆိုင်လေးကျွန်မရဲ့ဘက်ကပြီးတော့အာမနေ့အစောကြီးစားထပ်ပြီးတော့ဓမ္မဆုံးပြစီမှာဆူတောင်းတယ်ပြီးတော့တမင်းချက်တယ်ပြီးတော့တာသမီးတို့တမင်းကျွေးတယ်ပြီးတော့တမီးတော့ကြောင်းသွားကြောင်းပြန်ဆိုရင်သူတို့လည်းအဝတ်အစားကနေပေါ့နော်အစားစားဒီ အမျိုးမျိုးအပြင်ဘက်ကနေစာလေးအချိဖို့ဘာပြောမလဲဘို့တို့တာစာအုပ်တည်လဲဝင်ပေးတယ်အစေးတစ်ပုဒ်ကိုကြီးမယ်ပေါ့နော်အဲ့တော့ကို့အိုက်ဒီယာလေးတွေဟိုမိသားစုကိုတိုင်ပင်လိုက်တယ်ပေါ့နော်မိမိလဲဆရာကတော့သူ့ဖေလေအဲ့လိုမျိုးစာရေးတာဝါသနာပါတယ်လေစာရေးစာအုပ်နေတဲ့သူကိုယ်တိုင်ပြောပြပေးတယ်ပေါ့နော်အစေးတွေတော့ကျမတို့အကုန်လုံးမိသားစုဘက်ကပြီးတော့ဖတ်လိုက်ကြတယ်ဖတ်ပြီးတော့မှ
ဒီပေးထားတဲ့ခေါင်းစဉ်နဲ့ကန့်ညီရလာပေါ့နော်အဲ့လိုလေးနေတိုင်ပင်ပြီးတော့မှခေါင်းစုံကိုရွေးထုတ်ပြီးတော့လူကြီးခိုင်းတာပေါ့ကိုကဟိုသူများရေးတဲ့အစေးတစ်ပုဒ်ဖြစ်ပဲနေကိုကိုတိုင်ရေးတဲ့အစေးတစ်ပုဒ်ဖြစ်အောင်အဲ့ဒီပုံစံမျိုးရေးခိုင်းပါတယ်သူမနက်ကို9နာရီထားပါတယ်ညကြတော့စာချက်က10နာရီထိသူကြက်ပါတယ်ကျောင်းကကြက်ခိုင်းတာကြက်ခိုင်းတာဟောသူရမှသူစိတ်ထဲမှာသူရပြီဆိုမှလွတ်လိုက်တာမရလို့ရှင်သူဆက်ကြက်တာဘာလို့လဲဆိုတော့သူစာကိုသူလုံငေါ့မှသူဘလို့ခေါ်မလဲနားလိုက်တာအဲ့လိုတနေ့စာတနေ့သူအကျွေးမထားဘူးဆိုရင်တော့ဘောကွေးဘာလို့လဲဆိုတော့တမီမင်းကလေးတော့ပညာမစုံနေဘူးလေအဲ့လိုမျိုးလမ်းခွက်လက်မှာတခုခုသူ့ကြောင့်မို့ပဲဖြစ်ဖြစ်ကို့ကြောင့်မို့ပဲဖြစ်ဖြစ်တခုခုဖြစ်သွားလို့ရှင်အန်ဒီအဲ့ဒီအချိန်မှာတော်တော်လေးကိုအဲ့လိုဖြစ်မှာစိုးရိမ်လို့သူ့ကိုလည်းအန်ဒီကယူဆိုင်တယ်ကိုကိုနိုင်ကလည်းသူ့ကိုပြုစုပြောထောင်အောင်လို့လက်အောင်လို့သူ့ကိုလည်းဘာလို့ခေါ်တော့အများကြီးသူ့ကိုအန်ဒီကပညာရေးဆုံးငန်းတိုင်အောင်ပေါ့နော်တပွဲလည်းမဟုတ်ဘူးတပွဲမှာကနှစ်ပွဲသုံးပွဲရမဟာထီပြီးလေတမီဘဝနောင်ရေးစိတ်အေးရနေဆိုပြီးသူ့ကိုအများကြီးအန်ဒီကကိုကယ်ဆုံးမပါတယ်မေမေနဲ့ဖေဖေကိုကြည့်ဘာလဲဆိုတော့အတန်းပညာအလေတန်းလောက်ပဲစီစားဆိုကိုဘာကိုပြင်းပြပမာလောက်ကင်စားခဲ့ရတယ်။ဘွေရပညာတတ်မဟုတ်တဲ့ခါကျတော့တော့တမီးတို့ဘွေရပညာတတ်ဖြစ်အောင်မိမိတို့ကထားမှတမီးတို့ကလည်းလိမ့်လိမ့်မာမာသားတို့တမီးတို့ကလည်းလောက်ရမယ်နော်အဲ့လိုမျိုးအများတန်းအန်ဒီကလည်းသူ့ဟိုဟာနားဝင်နိုင်တဲ့ချိန်စိတ်အေးလက်အေးရှိတဲ့ချိန်ကိုအန်ဒီကအများတန်းပြောပါတယ်မိဘဆိုတာတော့တာသမီးစရာတော့ဘာမှတော့မမြင်လည်းမှာကိုလုတ်ပေးရမယ်တာဝန်ကိုတရားပေါ့နော်အဲ့လိုမျိုးကိုဖက်ကလုတ်ပေးနိုင်တယ်လားတော့ကိုလုတ်ပေးမယ်အတိကတော့သူတို့အတန်းကြောင့်သူတို့ရှောက်နေသွားရင်ပြပါပြီကိုအတွက်ကတော့ဘာမှမမြင်လည်းမှာ